အင်းလေးကန်ရှိတဲ့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမှာတော့မကြုံစဖူးရေကြီးတာကြောင့်စိုက်ခင်းဧရိယာ80ရာခိုင်နှုန်းလောက်နစ်မြုပ်ပျက်စီးသွားခဲ့တာမို့တောင်သူတွေအခက်အခဲဖြစ်နေပါတယ်။ UNESCO အဖွဲ့ရဲ့လူသားနဲ့ဇီဝအဝန်းနယ်မြေအစီအစဉ်ထဲမှာစည်ရင်းဝင်တဲ့အင်းလေးဒေသဟာစက်တင်ဘာလ10ရက်နေ့ကမိုးသည်ထန်စွာရွာသွန်းခဲ့ပြီးမကြုံစဖူးရေကြီးနစ်မြုပ်မှုတွေကြောင့်အင်းလေးဒေသကစိုက်ခင်းဧရိယာ80ရာခိုင်နှုန်းလောက်နစ်မြုပ်ပျက်စီးသွားခဲ့ပါတယ်။အင်းလေးဒေသမှာတောင်ကျရေတွေကြောင့်ရေမျက်နှာပြင်တွေမြင့်တက်လာခဲ့ပြီးဒေသခံတွေမှမျောလင်ထားတဲ့ရေအမြင့်ထိရောက်ခဲ့တာပါ။ညောင်ရွှေအနောက်ဘက်ခြမ်းကစပားဆိုင်ပြူတာဆောတဲ့အတွက်ရေသိမ်းချိန်လဲဆောလို့ရေလွတ်ခဲ့ပေမဲ့ညောင်ရွှေအနောက်ဘက်ကကံပတ်လန်းနာကစိုက်ပြိုးကွင်းတွေအင်းလေးကံအရှိဘက်ကကွင်းတွေနဲ့တောင်ဘက်ကကွင်းတွေမှာတော့စပားတွေမှဲ့နေပြီးရေသိမ်းကနီးအချိန်မှမှရေတွေလွှမ်းမိုးသွားကဆုံးရှုံးသွားခဲ့ရပါတယ်။စပားကင်းတွေအပြင်ပန်ကင်းခင်းချင်းကင်းနဲ့ကြံကင်းတွေလည်းပျက်စီးဆုံးရှုံးခဲ့ရပါသေးတယ်။ညောင်ရွှေမြို့နယ်တပြေပင်ကြီးရွာအုပ်စုပြပင်ရွာကတောင်သူတယောက်ကတော့မြေဘဲနဲ့စပားတွေကိုစိုက်ပျိုးထားတဲ့စိုက်ပျိုးဧက100ကျော်လောက်ပျက်စီးဆုံးရှုံးခဲ့ရတယ်လို့ဆိုပါတယ်။ကြံလေတူထောင်ကြီးအတွက်ကြတော့ဟောထုမယ်ဖက်ကကြတော့ဘယ်လိုအနေအထားနဲ့ထုမလဲပြအတင်းတက်ထုမလဲသူတာကတော့ဟိုလူဟိုလူအတာပေါ့နော်ဒီမှာကြတော့ဟိုလူအရှာကတော့တော်တော်များတာပေါ့ဒီရှိအပြည့်ဆိုတော့လေအဲလာတလုံးမှာကြတော့အလောက်လည်းမဖြစ်နေတာပေါ့နော်အခါကြတော့အချိန်စက်တော့အချိန်ခါစက်တော့ကုန်လို့မယ်အဲဆန်စီအတိကပေါ့နော်ဆန်ဒီစီဒီအတိကလိုအပ်ပါတယ်ဗျာတော့တုံးကြီးလည်းလူတယ်အင်းလေးဒေတာမှာတဘာဝပဝင်းကျင်ထိမ့်သိရေလုပ်ငန်းတွေကိုလုပ်ကင်နေတဲ့ဆရာဦးအောင်မူဟင်းကတော့အင်းလေးဒေတာကလူလူဟာခရီးသွားလုပ်ငန်းငါဖက်လုပ်ငန်းနဲ့စိုက်ပျိုးရေးလုပ်ငန်းစတဲ့ကဏ္ဍ၃ရက်အပေါ်အခြေခံပြီးရပ်တည်နေကြရတယ်လို့ဆိုပါတယ်။ခရီးသွားလုပ်ငန်းအပေါ်မှီခိုလို့မရတော့တဲ့အခုချိန်ကာလမှာရေကြီးရေရှမ်းမှုကြောင့်စိုက်ပျိုးရေးလုပ်ငန်းကိုပါထိခိုက်သွားတာမို့ရေကျသွားတဲ့ကာလမှာတောင်သူတွေပြန်လည်ထူထောင်နိုင်အောင်မရှိမဖြစ်လိုအပ်တဲ့အရင်းမြစ်တစ်ခုဖြစ်တဲ့မျိုးစစ်အလူလုပ်ဖို့ကိုစီစဉ်ထားကြောင်းအခုလိုပဲပြောပြခဲ့ပါသေးတယ်။ဂျာကန်လုံးနဲ့ every ပြောရအောင်ကျွန်တော်တို့90ရာခိုင်နှုန်းတော့ပေါ့90ရာခိုင်နှုန်းတော့ဒီစိုက်ကွင်းတွေအကုန်လုံးကတော့ပျက်စီးသွားရတာပေါ့ပုံမှန်တိုင်းကတော့ကျွန်တော်တို့ data တွေမျိုးစေ့နဲ့ကျွန်တော်ပြန်လည်ပတ်နိုင်မယ်မဲ့အခုချိန်မှာမျိုးစေ့ရ data တွေမျိုးစေ့တွေတို့ရက်ရွာတွေမှာဒီသူလူတို့ဟောပေါ့ဒီအတောင်သူတွေစုနေကြမျိုးစေ့တွေရဲ့အခြေတွေ့လေးပျက်စီးသွားတချို့ဆိုမျိုးစေ့တွေလည်းဆုံးရှုံးသွားတယ်ပေါ့နော်ဘာမှကိုပြန်ပြီးတော့ရမရလိုက်တော့ပေါ့နောက်ပိုင်းတို့ဒီရေကျသွားတဲ့ပြန်စိုက်ပြိုးတဲ့ချိန်မှာလည်းမျိုးစေ့ကဒီတောင်သူလုပ်ငန်းအတွက်မျိုးစေ့ကလိုလာမယ်ပေါ့နော်စိုက်ပြိုးရေးလုပ်ငန်းအတွက်ဒါကြောင့်မလို့အဓိကဟာဒီနာဖြစ်တဲ့ခန်းရှင်ရယ်ကျွန်တော်တို့စပားရယ်ပေါ့နော်အဲ့နှစ်မျိုးကိုကျွန်တော်တို့ကຢာထားပြီးတော့ကျွန်တော်မျိုးစစ်ကမ်ပိန်းလေးလုပ်တယ်ပေါ့အလုံးအပေါ့ပြန်ထူထောင်ဖို့ခက်ခဲတဲ့နည်းနည်းဟိုပေါ့ဟိုမိသားစုဝင်ငွေနေပါတယ်ပြန်ထူထောင်ဖို့ခက်ခဲဆိုတဲ့မိသားစုတွေရွေးချယ်ပြီးတော့ကျွန်တော်တို့ထောက်ပံ့ပေးဖို့အစီအစဉ်လုပ်ထားတာပါဗျကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရုံး UNOCHA ရဲ့ထုတ်ပြန်ချက်အရမန္တလေးတိုင်းမှာစိုက်ပျိုးမြေဧက4000နစ်မြုပ်ခဲ့ပြီးကရင်နီပြည်နယ်မှာရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်တရိတ်ဆန်နဲ့လေယာဉ်များစွာပျက်စီးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီကတော့ယာဂီမုံတိုင်းအရှင်ရဲ့ရေကြီးရေရှမ်းမှုတွေကြောင့်လူပေါင်း400ကျော်သေဆုံးခဲ့ရပြီးစပားဆိုင်ဧကပေါင်း9သိန်းခွဲကျော်ပျက်စီးခဲ့တယ်လို့စတေမာလ24ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ရေကြီးနစ်မြုပ်မှုဖြစ်ရပြီးရပ်ပိုင်းအတွင်းမှာပဲစစ်ကောင်စီရဲ့စိုက်ပျိုးရေးမွေးမြူရေးနဲ့စေမြောင်းဝန်ကြီးဌာနကတိနံတွေအမြန်ပြန်စိုက်ပျိုးဖို့တိုက်တွန်းနှိုးဆော်ထားပါသေးတယ်။ကျမမြတ်သစင်ပါရှင်။